Facebook ကိုတော်များများအသုံးဆွနေကြပါလားများသောအားဖြင့်ဓာတ်ပုံဗီဒီယိုစာသား post နဲ့သတင်းစင်တွေဖတ်ကြကြည့်ကြ like share comment တွေပေးကြတဲ့အာရုံများနေတတ်ပါတယ် Facebook setting တွေကိုသိသူရှိလို့မသိသူလည်းရှိကြပါတယ်အသုံးများတဲ့ setting တွေကတချို့အမှတ်တမဲ့ဖြစ်နေတတ်တဲ့ setting တွေလည်းရှိပါတယ်သင်ရောဒါတွေကိုသတိထားမိပါသလားသင်သတိမထားမိတဲ့ setting တွေရှိရင် comment မှာရေးခဲ့ပါနော်ဟုတ်ကဲ့ပါကန်းကွန်ဒီပညာ channel ကို subscribe မလုပ်ရသေးတဲ့မိတ်ဆွေတွေများ subscribe လုပ်လိုက်ကြအောင်ပါဗီဒီယိုကိုလည်း like share လုပ်ပြီးအားပေးခဲ့ပါနော်မိတ်ဆွေများစီလည်းလက်တို့ပေးကြပါကဲကြည့်ကြအောင်ပါကိုယ့်ရဲ့ Facebook account ကိုသူများတွေဝင်ကြည့်နေပြီလားဒါမှမဟုတ်ကိုယ့်ရဲ့ Facebook hack များခံရနေပြီလားဒါတွေကိုကျွန်တော်တို့စစ်ဆေးကြည့်ရှုနိုင်ပါတယ်အဲ့တော့အဲ့ဒါတွေကိုသိအောင်ကျွန်တော်တို့ဘယ်လိုကြည့်ရှုစစ်ဆေးနိုင်လဲကြည့်အောင်ပါကိုယ့်ရဲ့ Facebook ကိုဖွင့်လိုက်ပါပြီးလို့ရှိရင်အပေါ်ကဟောဒီ line 3 line တွေကိုဝင်လိုက်ပါမယ်အဲ့ဒီမှာကျွန်တော်တို့ဟောကိုဆင်းသွားမယ်ကျွန်တော်ထောက်စားအတိုင်း setting and privacy ကိုဝင်ပါမယ် setting and privacy ကနေပြီးတော့တခါ setting ကိုဝင်ပါမယ်အဲ့ setting နဲ့ရောက်သွားရင်တခါကျွန်တော်တို့ security အုပ်စုတွေက security and login ဆိုတာကိုဝင်လိုက်ရပါမယ်အဲ့ဒီမှာ security and login အုပ်စုအောင်မှာ where you are login เนาะဘယ်ကနေပြီးတော့ဒီ Facebook ကိုဝင်ကြည့်ထားလဲ login လုပ်ထားလဲဆိုတာပြထားပါတယ်အဲ့တော့ဒီမှာကျွန်တော်တို့ဖုန်းတွေပြအဲ့တော့ဒီမှာထပ်ပြီးကြည့်ရင် see all နှိပ်လိုက်ပါမှာsee all နှိပ်ထားရင်ဒီမှာသူ Redmi Note 4 Oppo Windows PC Windows Android iPad Mac Windows PC စသဖြင့်ပေါ့နော်အဲ့လိုမျိုးသူအကုန်တန်းစီပြီးပြပါလိမ့်မယ်အဲ့တော့အခုလက်ရှိ Note 4နဲ့ကြည့်နေတဲ့ addict now ဆိုပြီးတော့ပြနေပါတယ်အဲ့တော့ဒီထဲမှာကိုတကယ်လို့မတင်လာဘူးကိုရဲ့အမြဲကြည့်ရိုးကြည့်စဉ်ဖုန်းမဟုတ်ဘူးဆိုတာဥပမာဒီမှာ Android 28 အောက်တိုဘာ2020အဲ့ဒါကျွန်တော်မတင်ငါဘူးအဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်ဟာလာဒီဟာကိုအဆက်မင်း30ကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးတော့ကျွန်တော်တို့အဲ့ဒီမှာဒီကောက်ကိုကျွန်တော် log out လုပ်လိုက်ရင်အဲ့ဒီဟာလေးပျောက်သွားပါမယ်เนาะအဲ့တော့အဲ့လိုပဲကျွန်တော်တကယ်လို့ကိုဒီမှာကြည့်ထားတယ်ဥပမာ Mac အောက်တိုဘာ27 Mac ကနေကြည့်ထားတယ်ဆိုရင်ဒါအခုစီမှာမရှိတဲ့အတွက်တစ်စုံတစ်ခုဒါအပြင်ကတယောက်ကကြည့်တဲ့သဘောဖြစ်တယ်ဒါကိုလည်း log out လုပ်လိုက်ပါမယ်အဲ့လို log out လုပ်လိုက်ရင်ကျွန်တော်ဒီမှာခုနမတန်ကားတဲ့ဟာတွေအကုန်လုံးထွက်သွားပါပြီကျန်တဲ့ဟာတော့မိမိကိုယ်တိုင်ကိုယ့်ကိုကြည့်တာဖြစ်တဲ့အတွက်ဒါထားလိုက်တာပါအဲ့တော့တကယ်လို့များဒီဟာကိုကျွန်တော်ဒီလိုထုတ်ပြီးပြီဆိုလို့ရှိရင်တစ်ခါပြန်ပြီးတော့ကျွန်တော်တို့back ပြန်သွားမယ်ဒီမှာ change password မနော်အဲ့ကျွန်တော်ဒီလိုအပြင်ကဖုန်းတွေဝင်ထားတာတွေ့ပြီဆိုရင်တော့ကိုစိတ်မချဘူးဆိုရင်ဒီမှာအခု current password ရိုက်မယ်ပြီးရင်အောက်မှာ new password အသစ်ပြောင်းနေတဲ့ password ရိုက်မယ်ပြီးရင် retype new password နော်အဲ့ဒီ password အသစ်ကိုထပ်ပြီး confirm လုပ်ပြီးရိုက်လိုက်မယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော် password အသစ်ပြောင်းမိတာဖြစ်သွားအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဖုန်းကိုဒီဖြင့်ပြန်ပါနေပြီးတော့ဟာလာအခုလိုဝင်ကြည့်တဲ့ဟာကိုကျွန်တော်ခါမှာမဟုတ်တော့ပါဘူးပြင်ပကနေပြီးတော့ဝင်ကြည့်တာ hack လုပ်တာကိုကျွန်တော်တို့ကာကွယ်နိုင်မှာဖြစ်ပါတယ် Facebook မှာရှိတဲ့မိတ်ဆွေတငယ်ချင်းများရဲ့ location တင်နေရာများကိုလည်းရှာဖွေသိရှိနိုင်ပါတယ်အဲ့တော့မိမိရဲ့မိတ်ဆွေတွေဘယ်နေရာမှာဘယ်အချိန်ဘယ်ဒေသဘယ်မြို့ဘယ်မှာရောက်နေတယ်ဆိုတာကိုကျွန်တော်ရှာဖွေနိုင်ပါတယ်အဲ့ဒါရှာဖွေဖို့အတွက်ကိုလည်းကြည့်အောင်ပါအဲ့ဒီအတွက်ကိုဒီ Facebook ရဲ့ညာဘက်အပေါ်ထောင်းမှာ line 3 line ကိုဝင်လိုက်ပါမယ်ပြီးလို့ရှိရင်မှာ nearby friends ဆိုတဲ့အကွက်ကိုနှိပ်လိုက်ရပါမယ်အဲ့လိုနှိပ်လိုက်ရင်တချို့ Facebook မှာတော့အဲ့လိုမြေပုံနဲ့ပေါ်တယ်တချို့ကတန်းပြီးတော့အဲ့လိုစရင်းလေးထွက်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အနီးနားမှာဘယ်သူရှိလဲကျွန်တော်နာရန်ကုန်ဆိုလို့ရှိရင်ဒီမှာတယောက်တွေ့ပါပြီကျွန်တော်ကပြီးခဲ့တဲ့9နာရီထိပေါ့နော်ဒီမှာရှိခဲ့ပါတယ်နောက်တစ်ခါဒီမှာနောက်တူတာမွေသူက4မိုင်กว่าမှာပါတော့ online ရှိနေပါတယ်နောက်တူဒီမှာ3မိုင်တာမွေမှာနောက်တစ်ခါဒီမှာရန်ကုန်ဒါနီးရရန်ကုန်ပေါ့နော်ဒါနီးရရန်ကုန်ဒီမှာနီးရတန်လင်း
ဒါတန်လင်းလားကျွန်တော်ဒီကနေ9မိုင်ဝေးပါမယ်နောက်တော့ဒီမှာတန်လင်းနောက်အဲ့လိုပါပဲဒီမှာလာနီယာကမ်ဘဲတာပွန်ပကိုပြင်ပုံကြီးတဖြည်းဖြည်းဝေးလာပြီနော်ခုနရန်ကလူနည်းစုပဲရှိပါတယ်လောလောဆယ်နောက်ဒီမှာနီယာမန္တလေးနော်ကျွန်တော်ဘယ်နှမိုင်300မိုင်360 22မိနစ်အရင်ရှိခဲ့တယ်ပေါ့နော်ကျွန်တော်ဥမာဖြင့် Thailand တနိုင်နဲ့ပြင်ပါ SOS ပဲနေရမှာဆိုတော့ Thailand ရှိတယ်ဆက်ရှင်ပေါ့နော်ကျွန်တော်တို့မိတ်ဆွေများရဲ့အကွာဝေးလိုက်သူကနေဖော်ပြထားတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ခုမှ different social media account တွေအများကြီးရှိတယ်ဆိုလို့ရှိရင်ဒီ Facebook မှာကျွန်တော်ရဲ့ social media များကိုလည်းပဲ promote ပေါ့နော်ကျွန်တော်ပို့မို့ထင်ပေါ်အောင်ပို့မို့လူသိများအောင်ကျွန်တော်ဆောင်ရွက်နိုင်တဲ့အချက်တစ်ချက်လည်းဒီထဲမှာရှိပါသေးတယ်အဲ့တော့အဲ့ဒါကြတော့ကျွန်တော်ကိုယ့်ရဲ့ Facebook profile ကိုဖွင့်ရမှာဖြစ်ပါတယ်အဲ့တော့ Facebook profile ကိုဖွင့်ဖို့ပြီးလို့ရှိရင်ကျွန်တော် Facebook profile ဖွင့်ပြီးကျွန်တော်ဒီမှာဘေးကအဆက်လေး30ကိုနှိပ်လိုက်ရပါမယ်နှိပ်လိုက်ပြီးဒီမှာကျွန်တော် edit profile တွေကိုဝင်လိုက်ပါမယ်အဲ့တော့ edit profile ဝင်ပြီးကျွန်တော်အောက်ကိုဆင်းသွားလိုက်ပါမယ်အဲ့တော့အောက်ဆင်းသွားလိုက်ရင်ကျွန်တော်ဒီမှာ link ဆိုတာတွေ့ပါလိမ့်မယ်အဲ့ link ဆိုတဲ့နားမှာဒီမှာ edit ဆိုပြီးတော့တွေ့ပါလိမ့်မယ်အဲ့တော့ edit မှာသူကဒီမှာကိုယ့်ရဲ့နော် social link လေးနော် social link ဆိုတော့ကိုယ့်ရဲ့ဒီမှာ Instagram တို့ Twitter တို့ Facebook တို့နောက်တော့YouTube တို့ Blogger တို့ဘာလို့ Blogger တို့ဘာလို့စသဖြင့်ပေါ်လီထဲမှာကြိုက်တာကိုဖြည့်ဆွတ်နိုင်ပါတယ်အဲ့တော့ဥမာကိုဖြည့်ကျင်တဲ့ဆိုရင်ဒီမှာ add social link ကိုနှိပ်ရမှာကျွန်တော်ကဒီမှာ Kantkaw knowledge sharing ကကျွန်တော်ရဲ့ YouTube channel ရှိပြီးသားမို့ကျွန်တော်ကဖြည့်ဆွတ်ထားပြီးသားဖြစ်ပါတယ်အဲ့တော့ add social link ကိုနှိပ်လိုက်ရင်အဲ့ဒီမှာသူကဥမာပြင် Instagram လား Twitter လား Snapchat လား YouTube လား Twitch လား WhatsApp လား Line လားဝီတက်ဆက်တယ်ပေါ့မေးပါတယ်နော်အဲ့တော့အဲ့ဒီကကြိုက်တဲ့ဟာကိုနှိပ်လိုက်မယ်နှိပ်ပြီးရင်တော့ဒီမှာအဲ့ account ရဲ့ number ကိုဒီမှာ account နာမည်ကိုဒီမှာရိုက်ထည့်ပေးရမယ်ရိုက်ထည့်ပြီးရင်အပေါ်မှာ save ဆိုတော့နှိပ်လိုက်ရင်ဒါ save လုပ်ပြီးသားဖြစ်သွားမယ်အဲ့တော့ကိုယ့်ရဲ့ Facebook profile ဖွင့်တဲ့အချိန်မှာအဲ့ link လေးကိုတော့ဖော်ပြပြီးသားဖြစ်နေလိမ့်မယ်အဲ့ဒါဆိုလို့ရှိရင်အခြားသူများကကိုယ့်ရဲ့ link ကိုကိုယ့် YouTuber ဖြစ်နေဆိုလို့ရှိရင်ကိုယ့်ရဲ့ link ကိုFacebook ဖွင့်ကြည့်နေတစ်ဖက်လူကဝင်ရောက်ပြီးနှိပ်ပြီးတော့ကြည့်သွားနိုင်ပါတယ်ဆိုလိုချင်တာကိုယ့် channel ကို auto ပေါ့နော်ကိုယ့်အနေကို promote လုပ်ပြီးသားပေါ့နော်သူများတွေလူပို့မို့သိအောင်ကျွန်တော်ဒီ Facebook ကနေလုပ်ပြီးတဲ့အချက်လဲဒီမှာပါဝင်နေပါတယ်အဲ့တော့ဒီလိုတခါတည်းမှာ third party application တွေ game တွေ web page တွေကိုကျွန်တော်တို့ Facebook ကနေပြီးတော့ login လုပ်ခိုင်းတာတွေရှိပါတယ်။ဥပမာဖြင့် web page ပဲဖြစ်ဖြစ်တခုခု application ပဲဖြစ်ဖြစ် Gmail account နဲ့ဝင်မလား Facebook account နဲ့ဝင်မလားဆိုကျွန်တော်လွယ်လွယ်ကူကူ Facebook account နဲ့ဝင်တတ်ပါတယ်။ Play Store တို့ App Store တို့နာမည်ကြီး application တွေကို login ဝင်တာပြဿနာမဟုတ်ပေမဲ့အခြား third party application တွေ information လိုက်တဲ့ application တို့ website တို့ဆိုရင်ပြဿနာရှိပါတယ်။ဥပမာ18+ တို့လို့ညဉ့်ညမ်း website တို့လို့ဆိုရင်ပြဿနာရှိပါတယ်။သူတို့ကမိမိတို့ data တွေအသုံးချတတ်ပါတယ်။ကိုကဝင်ပြီးထွက်ပြီးတော့ရင်အဲ့ဒီ page တွေကိုနောက်ဆုံး delete လုပ်အောင်တော့ Facebook မှာ application link တွေကြံခဲ့တတ်ပါတယ် Facebook account နဲ့ဆက်သွယ်တဲ့ link တွေကြံခဲ့တတ်ပါတယ်အဲ့တော့ယုံကြည်ရတဲ့ app မဟုတ်ဘူးဆိုရင်မိမိ data တွေ leakage ဖြစ်နိုင်တဲ့ခြေရာခံနိုင်တဲ့ password တွေကိုလည်း hack လုပ်နိုင်တယ်ဒါကြောင့်မို့လို့ Facebook account ကနေဖြတ်တော့အမှန်တန်အရေးကြီးပါတယ်အဲ့ဒါလုပ်ဖို့ဆိုလို့ရှိရင် Facebook ရဲ့ setting တွေဝင်မှာ setting တွေကနေ security တွေဝင်မှာ security အုပ်စုတွေကနေပြီးတော့ app and website ဆိုတဲ့တဲ့ကိုဝင်လိုက်ပါပြီးရင်အပေါ်မှာရှိတဲ့ log in with Facebook ထဲကိုဝင်လိုက်ပါ edit ကိုနှိပ်လိုက်ပါအဲဒီမှာကျွန်တော်တို့အပြင် website ကနေဝင်ထားတဲ့ app တွေကိုဒီမှာပြနေပါတယ်အဲဒီမှာဥပမာကျွန်တော် Sporty တို့ Pick Arts တို့ Canva တို့ဖြစ်ပါတယ်အဲဒီဒီမှာကျွန်တော် Sporty ကကျွန်တော်တိတ်မသုံးဖြစ်တော့ပါဘူးเนาะအဲ့ဒါကောင်ကိုဖြတ်မယ်ဆိုပါဆိုဖြတ်မယ်ဆိုလို့ရှိရင်ဘေးက edit ကိုနှိပ်လိုက်ပါနှိပ်ပြီးလို့ရှိရင်ဒီမှာအောက်ကိုဆက်ဆင်းသွားလိုက်ပါ remove ကိုနှိပ်လိုက်ပါအဲ့ဒါ solution ထပ်ပြီးတော့ remove ပေါ်လာပါလေ remove ကိုထပ်ပြီးနှိပ်ပေးလိုက်ပါ confirm လုပ်တာပါเนาะအဲ့ဒါဆိုရင်အဲ့ဒီ application ပြတ်သွားပါပဲအခုဆိုရင်ဒီမှာ PixArt နဲ့ Canva ပဲကျန်တာအဲ့တော့ကျွန်တော်အရင်ဖြတ်ထားတဲ့ remove ဘာတွေလုပ်ထားလဲဆိုတော့ဒီမှာပြထား Sporty နဲ့ Glideo ဆိုပြီးပြထားပါတယ်အဲ့တော့ကျွန်တော်ဒီနည်းနဲ့ကျွန်တော်တို့ Facebook account ကနေပြီးတော့ login ဝင်ထားတဲ့ app တို့ web page ကိုဒီမှာဖြတ်လို့ရပါတယ်အဲ့လိုဖြတ်ထားမှကျွန်တော်ရဲ့
Facebook ရဲ့ data လုံခြုံမှုအတွက်စိတ်ချရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဖြတ်ပစ်တာအကောင်းဆုံးဖြစ်ပါတယ် Facebook မှာ notification အရန်လာတတ်ပါတယ်တချို့ကလည်းမွေးနေ့မို့လို့တချို့ကလည်းဘယ်သူက comment လို့တချို့ကလည်း friend request လုပ်လို့စသဖြင့် noti တွေတစ်ခုပြီးတစ်ခုအများကြီးတော့တခါအရန်စိတ်အနှောက်အယှက်ဖြစ်ရပါတယ်အဲ့လိုမျိုး noti မလာခြင်းဘူးဆိုလဲသူကပိတ်လို့ရပါတယ်အဲ့ဒါလေးကြည့်အောင် setting ရဲ့ privacy တွေကနေပြီးတော့တခါ setting ကိုသွားမယ်ပြီးရင် setting ကနေပြီးတော့တဖြည်းဖြည်းကျွန်တော်တို့အောက်ကိုဆင်းသွားပါမယ်နော်အုပ်စုတွေအားလုံးကြော်သွားပါမယ်ကြော်သွားရင်လည်းအောက်ဆုံးမှာကျွန်တော်တို့ဒီမှာ notification ဆိုပြီးတွေ့ပါလိမ့်မယ်အဲ့တော့ notification မှာအပေါ်ဆုံး notification setting တွေကိုဝင်ရပါမယ်အဲ့တော့ဝင်ပြီးရင်ဒီမှာကျွန်တော်တို့ comment နဲ့ sign နဲ့ notification လား tag နဲ့ sign နဲ့ notification လား reminder နဲ့ sign ဘယ် notification ကိုကျွန်တော်ပိတ်ချင်လဲအဲ့ဒါကိုဝင်လိုက်ဥပမာ comment ကိုဝင်လိုက်ပါမယ်အဲ့တော့ comment မှာကျွန်တော်က push နဲ့ပဲရချင်တာလားဒါမှမဟုတ် email နဲ့ပို့တာကိုပိတ်ချင်တာလား SMS နဲ့လာတော့ပိတ်ချင်တာကြိုက်တာကိုပိတ်လို့ရပါအဲ့တော့ SMS ကတော့ခုနဖုန်းနံပါတ်ပေးထားရင်တော့ SMS လာပါတယ်ဖုန်းနံပါတ်မရှိရင်တော့ SMS ရှိမှာမဟုတ်ပါဘူးအဲ့တော့စသဖြင့်အဲ့တိုင်းပဲ tagging ကိုလည်းအဲ့တိုင်းပါပဲ tag လာတဲ့ဟာ tag တွဲတဲ့ဟာဆိုလို့ရှိရင်လည်းကျွန်တော် noti လေးကိုပဲပိတ်မှာလားဒါမှမဟုတ် email နဲ့လာတာကိုပိတ်မှာလားဒါမှမဟုတ်ကျွန်တော် SMS လာတာပိတ်မှာလားကြိုက်တာပိတ်လို့ရပါတယ်အဲ့ဒီပုံစံနဲ့ကျွန်တော်ဒီမှာအထူးသဖြင့်ချို့လဲမွေးနေ့တို့ချို့လဲ friend request တို့เนาะကြိုက်ရအောင်ကျွန်တော်တို့ဒီမှာခလုတ်တွေကိုကျွန်တော်က off လုပ်လိုက်ရင်ဒီ noti တွေကတက်လာတော့မှာမဟုတ်တော့ပါဘူး Facebook မှာနေ့တိုင်းပဲရာပေါင်းများစွာသောဗီဒီယိုဓာတ်ပုံတွေ post တွေဟာတက်နေတတ်ပါတယ်အဲ့ဒါတွေအားလုံးကိုတစ်ခါလေးတစ်ထိုင်နဲ့ကြည့်ဖို့ဆိုတာမလွယ်ပါဘူးအတူအထွာလေးတွေကတော့ကျွန်တော်ဓာတ်ပုံတွေလောက်ကတော့ကြည့်ဖြစ်ပါတယ်ဗီဒီယိုတွေပါတယ်အကုန်ကြည့်ဖို့ဆိုတာတစ်ခါလေးခက်တတ်ပါတယ်စာရေးရှည်ဆိုလည်းတစ်ခါလေးမှတ်ရခက်ပါတယ်မှတ်ချင်တာတွေရှိကောင်းရှိပါလိမ့်မယ်အဲ့လိုမျိုးခါကျရင်ကျွန်တော်တို့ကအချိန်လည်းမရဘူးကြည့်ဖို့လည်းချင်းမရအောင်နောက်ကလည်းနောက်ပိုင်းမှာဒါကိုကြည့်လေကြည့်နေတယ်အဲ့ဒါဆိုရင်ဘယ်လိုလုပ်ကြမလဲဆိုရင်ကျွန်တော်တို့ဒီဟာကို Facebook application ထဲမှာပဲ save ပြီးသိမ်းထားလို့ရနိုင်ပါတယ်အဲ့ဒါကိုဘယ်လိုသိမ်းရမလဲဆိုလို့ရှိရင်ကျွန်တော်တို့ဘယ်ဗီဒီယိုဘယ် post ဘယ်ဓာတ်ပုံကို save ချင်ပါတယ်အဲ့ဒီဓာတ်ပုံတွေရဲ့အပေါ်နားမှာကျွန်တော်အဆက်ကလေး30တွေ့ရမှာဖြစ်ပါတယ်အဲ့အဆက်ကလေး30ကိုနှိပ်ပေးလိုက်ပါနှိပ်ပေးပြီးလို့ရှိရင်အခုလို save video ပေါ့နော်ဒါ video save တော့ save video ပေါ့မ post ဆိုရင်လည်း save post ပေါ့နော်စသဖြင့်အဲ့လိုမျိုးတွေ့ပါလိမ့်မယ်အဲ့ဒါကိုဘယ်မှာ save မလဲကျွန်တော်တို့ခေါင်းစဉ်ခွဲပြီးတော့ကျွန်တော် new collection တွေကနေအသစ်ခေါင်းစဉ်ခွဲပြီးထုတ်လို့လည်းရတယ်အခုရှိပြီးသားမှာလည်းကျွန်တော် save လို့ရပါတယ်အဲ့တော့ဒီမှာတော့ TV and film ထဲမှာကျွန်တော်တို့ save လိုက်ပါမယ်အဲ့တော့ကြိုက်တယ်လို့ပေါ့နော်ကိုလိုအပ်တဲ့ခေါင်းစဉ်ခွဲပြီးတော့ save လို့ရပါတယ်ပြီးလို့ရှိရင်ဒါကိုကျွန်တော်တို့ဟလာအားတဲ့ချိန်ကြမှာအချိန်မေးပေါ့နော်ဘယ်ချိန်မှဆိုကျွန်တော်တို့ဖွင့်ကြည့်လို့ရပါတယ်အဲ့တော့ကြည့်ဖို့ဘယ်လိုပြန်လုပ်ရမလဲအဲ့တော့အဲ့ဒီအတွက်ကိုကျွန်တော် back ပြန်ထွက်လိုက်ပါမယ်ကျွန်တော်ကြည့်ကျင်တဲ့အခါပေါ့လေ back ကိုထွက်မယ်ထွက်ပြီးရင်ကျွန်တော်တို့အပေါ်က line 3 line ကိုနှိပ်လိုက်မယ်ထုံးစံတိုင်းပေါ့နော်ကျွန်တော် line 3 line နှိပ်လိုက်အောက်မှာ save ဆိုတာရှိပါတယ်နော်အဲ save ဆိုတာဟာလေနှိပ်လိုက်ကျွန်တော်ခုနစုဆောင်းထားတဲ့ save ထားတဲ့ပုံတွေဗီဒီယိုတွေ post တွေအားလုံးပေါ်လာပါပြီအဲ့ဒါကိုအချိန်မျိုးအေးအေးဆေးဆေးကျွန်တော်ဖွင့်ပြီးတော့ကြည့်လို့ရနိုင်ပါတယ် Facebook ထဲမှာပါတဲ့ game တွေကိုလည်းပဲတည်တံ့ကျွန်တော်game တွေကို download လုပ်ရမလို့ပဲနဲ့ကျွန်တော်ဝင်ရောက်ဆော့ကစားနိုင်ပါတယ်အဲ့ဒါကိုဝင်ဖို့အတွက်ကိုဆိုရင်ထုံးစံအတိုင်း line 3 line ကိုကျွန်တော်တို့နှိပ်ရမှာဖြစ်ပါတယ်နှိပ်ပြီးရင်သူကစီ setting ပေါ်လာပါလိမ့်မယ်အဲ့ setting ထဲမှာကျွန်တော် gaming ဆိုတာရှိပါတယ်အဲ့ gaming ဆိုတဲ့ဟာကိုနှိပ်လိုက်ပါအဲ့ gaming ကိုနှိပ်လိုက်ရင်ကျွန်တော်တို့ဒီ Facebook ထဲမှာပါတယ်ကျွန်တော် game တွေအားလုံးကိုတွေ့ရမှာဖြစ်ပါတယ်တချို့လည်းအတူတွဲကစားနိုင်တဲ့ game တွေရှိသလိုတည်တံ့ဆော့ကစားနိုင်တဲ့ game တွေလည်းရှိပါတယ်အဲ့ဒီ game တွေကိုကျွန်တော်ကစားမယ်ဆိုရင်တော့ loading လုပ်ပါတယ် loading လုပ်ပြီးပြီးသွားဆိုကျွန်တော်စတင်ပြီးတော့ကစားနိုင်မှာဖြစ်ပါတယ်နောက်တစ်ခါသူ့ထဲမှာ live stream နဲ့တချို့ game ဆော့ပြီးတင်ထားတဲ့ video file တွေကိုလည်းအောက်မှာဆင်းပြီးဆက်ကြည့်ရင်တွေ့ရမှာဖြစ်ပါတယ်ဒီလိုနဲ့ကျွန်တော်အချိန်တွေတချို့ဖြုံးတဲ့နေရာမှာ game ကစားခြင်းဖြင့်အချိန်များကိုကျွန်တော်အခိုက်အလျောက်အပြင်းပြေဆော့ကစားနိုင်ကြောင်းတင်ပြလိုပါတယ်အဲ့တော့ဒီ video လေးကိုနှစ်သက်တဲ့ဆိုရင်ဖြစ် like share လုပ်ပေးကြဖို့နဲ့ subscribe လုပ်ရတဲ့မိတ်ဆွေများကလည်းပဲ subscribe လုပ်ပေးကြဖို့နဲ့ဒီ video လေးကိုနှစ်သက်ရင်ဖြစ်မိတ်ဆွေများကိုလည်းလက်တို့ပေးကြအောင်ပါပြီးတော့ရင်ရှစ်ဆက်ပြီးတော့လည်းနောက်လာမယ့် video တွေမှာဆက်လက်စုံစည်းကြပါစို့တွေ့ဆုံကြပါစို့အဲ့တော့ကျေးဇူးပေါင်းကြမှာချမ်းသာကြပါစေ